မောမေစေရာကအာသုဇာရမယဓမ္မတနာပရိပါတို့ချရပြီဖြစ်ပါ၍တရဏံသောဘာနိတဝါအင်္ဂါ၈ပါးနှင့်ပြည့်စုံသောသောဥပ္ပဒိလာတော်များကိုခံယူစတင်ရအတွက်ဩကာသပရောကျောဖြင့်ပူဇော်ပရောချပါသောဩကာသဩကာသဩကာသကာယပြောက်ချံပါကိုဆောင်တတ်သည်ဖြစ်၏မျက်လှစွာသောဆရာတရားသံဃာယရဏတော်မြတ်သုံးပါးတို့နှင့်တကားမိဘနာမဆရာသမန်တော်အယုသိညလူလဟုဘူ၍ရှ िख ောပူဇော်ဘုမြောမန္လျောဘရောချာယတိပူဇော်ဟောတသက္ကိသကာရဝါကောင်းမှုကုသကစေတနာမိမိတို့တတ်နိုင်သမျှစွမ်းနိုင်သမျှလူတိုင်းကြရာချင်းတည်းဟုသောဒါနကောင်းမှုကုသိုလ်ကံစေတနာဒရဏဂုံသုံးပါးနှင့်လည်းဝအင်္ဂါ၈ပါးနှင့်ပြည့်စုံတော်မူသောဥပုသ္တိလတော်မြတ်ကိုကောင်းစွာခံယူသောတည်ခြင်းသုံးကြရာချင်းတည်းဟုသောသီလကောင်းမှုကုသိုလ်ကံစေတနာဘာဝိယနှလုံးသွင်းသည့်ဘာဝနာကောင်းမှုကုသိုလ်ကံစေတနာဤသို့ပေါင်းအပ်မြာမြတ်တဲ့ကုသိုလ်ကံစေတနာတို့ကြောင့်အနိဋ္ဌာဝိတံယမကတိဘဝတိုင်းဘဝတိုင်းကိလုံးကြီးရကိုသိတာဖြစ်၍မဟုမတိမြင်တရားဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခကတိအင်းမြာဖြစ်သောနိဗ္ဗာန်သို့၎င်းတထဝါယကိလေသာအပုဒ္ဒအလောင်းတတုဤကေယကုံယချုပ်ယလိယသိယဖြစ်သောနိဗ္ဗာန်သို့၎င်းမိမိတော်အတုဆဲဖြစ်သောဒါနသီလစေရနာကံဤတကားဝိပဿနာဉာဏ်သီလဉာဏ်စွာမဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မြတ်မောင်ပြုလွယ်နိုင်ကြသည်ဖြစ်စေ။သဟာဗန္ဒီ။ဣတရဏိနတ္တဟ။အထေင္ကသဗ္ဗနာကတံ။ဥဘောဒတသီလံ။ကာမယာစာမိ။လောကံကတဝါသီလံဒိဋ္ဌာသီလံဒိဋ္ဌာနိဗ္ဗာန်ေသီလံေဒုတိယံပိဒုတိယံပိသမ္ပန္တိသမ္ပန္တိဣတရဏိနတ္တဟာဣတရဏိနတ္တဟာအထေင္ကသမ္ပန္နာကတံသီလံကမ္မနာဘောဓတသီလံဘောဓတသီလံဓမ္မယာစာမိဓမ္မယာစာမိဒုက္ခံကတဝါသီလံဒိဋ္ဌာသီလံဒိဋ္ဌာနိဗ္ဗာန်ေသီလံေတတိယံပိတတိယံပိသမ္ပန္တိသမ္ပန္တိဣတရဏိနတ္တဝါဣတရဏိနတ္တဝါအထေင္ကသမ္ပန္နာကတံသီလံသမ္ပန္နာကတံဘောဓတသီလံဘောဓတသီလံဓမ္မယာစာမိဓမ္မယာစာမိလောကံကတဝါလောကံကတဝါသီလံဒိဋ္ဌာသီလံဒိဋ္ဌာနိဗ္ဗာန်ေသီလံဒိဋ္ဌာဓမ္မဝရာမိဓ
Bhagavati Tha. Namo Tassa Bhagavato Arahato Sammā Sambuddhassa. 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 Bodhantarana Visa. Dhammantarana Gissami, Dhammantarana Gissami. Dhammantarana Gissami, Dhammantarana Gissami, Dhammantarana Gissami. Dhammantarana Gissami, Dhammantarana Gissami, Dhammantarana Gissami. Tadiyami Bodhantarana Gissami, Tadiyami Dhammantarana Gissami, Tadiyami Dhammantarana Gissami. Tadiyami Bodhantarana Gissami, Tadiyami Dhammantarana Gissami, Tadiyami Dhammantarana Gissami. Tidharana Gamanam Paribhauna, Panadi Vada Virami, Dekhavaram Tamariyami. Adena dana viram dekhavada mariyami. Adhyama sriya viram dekhavada mariyami. Buddhavada viram dekhavada mariyami. Surami reya nisa pamata dana viram dekhavada mariyami. Surami reya nisa pamata dana viram dekhavada mariyami. Vikala bhosana viram dekhavada mariyami. Vikala bhosana viram dekhavada mariyami. Nisa Gita Varita Viduga Gadana Malakanda Vilevana Dharana Nandana Udana Dana Uram Vekhavara Namariyami Osadhyana Madhyana Uram Vekhavara Namariyami Osadhyana Madhyana Uram Vekhavara Namariyami Shivikam Sasa Manobi Vekhavara Nasa Sami Dozom Yaswa Tadhava Sadhaku Sikhe Vazi Upayambi Insenwe Ehi Javazi Idhani Bhunyan Adhava Kayan Aham Hodu Idhani Bhunyan Bhagan Sabhadana Bhima Yonti Dharani Nata Tinka Dhammana Kata Vodata Tira Dhammana Ruka Kata Va Abhamma Dina Dhamma Dita Abhamma Dita Dita. Nay Deya Naja Jaya Aum เดี๋ยวหัวใจเดี๋ยวหน้าใจไม่รู้ดีมาเดี๋ยวอีกมูลาบัญชีมีเสด็จบุตรนี่สวัสดีอาเช่นกรมยาจีอานโมตัสสะมาบนามาพยัญชนะเชื่อครูปุโสกรจับบาปุโสนโมตัสสะ Amen.
ဆင်ပြေမဲ့အေးရဘုံမြတ်ဖြစ်တရားတော်ကိုစိတ်ချမ်းသာစွာနာကြားနိုင်ကြပါသည်တရားကိုချစ်ခင်တရားကိုမြတ်လို့တရားကိုတန်ဖိုးထမ်းလေရှိကြတယ်အနေနဲ့ရမှာရှိကြတယ်အလုံးစုံသန္တရာဣစ္ဆရောမျိုးတော်ပေါင်းတို့အားဘုရားတို့ဉာဏ်မီသမျှကျေဇူးဆက်ခေါ်ကြအပ်သည်ရေတောက်ဖို့မမေ့ပါနဲ့ အမိယပိတရားဒေသနာတော်အလုံးနေထိုင်ကြတဲ့30တဘုံဆိုတာမိလောင်နေတဲ့မုထာနာကြီး30တဘုံဆိုတာအပူဓာတ်အလောင်ဓာတ်တွေစုဝေးနေတဲ့နေရာလို့ခေါ်တယ် ဟန်တော့တက်တာတဲ့ရာဂဒေါသမောဟအစရှိသောကိလေသာမီးတွေတဆူဆူတပြောင်တပြောင်ပြောင်တောက်လောင်ပြီးတော့နေတဲ့ခန္ဓာတဲ့30တဘုံကြီးဟာမီးလောင်ပြင်ကြီးမီးဆိုတော့အိမာလာပူမာလာပူပါပါပူတာမီးဟာပူတာ 30တဘုံသားတွေရဲ့ရင်ထဲမှာဘာတွေလောင်းနေသလဲမီးတွေလောင်းနေတာအပြင်ထမင်းချက်တဲ့မီးတွေလျှက်စစ်မီးတွေကမြင်လို့ရတယ်အခိုးထွက်တယ်ထင်းမီးတွေကရင်ထဲမှာလောင်းနေတဲ့တစ်ဆက်တစ်ပါးသောမီးတွေကြတော့အခိုးလည်းမထွက်ဘူးလောင်မှန်းလည်းမသိဘူး ဒါပေမဲ့လို့ဘာဖြစ်နေကြတယ်လောင်းနေကြတယ်ဘလောက်ထိလောင်တယ်လဲလို့မေးရင်နေတိုင်းနေတိုင်းကိုလောင်းနေတယ်ဘဟိတတ္တတဲ့အပြင်မီးတွေအပြင်ကသမင်းချက်တဲ့မီးတွေအပြင်မီးတွေ နေရပြန်လို့ရာသီဥတုဝတ္တရချင်းချက်ကြောင့်ကဘာကြီးပူနွေးလာတော့ပူလောင်လာရတယ်အပူလိုက်တွေဖြတ်တယ်ဩအဲ့ဒါဘာလဲလို့မေးရင်အပြင်မီးတွေပူတော့လည်းပဲအပြင်မီးတွေလောင်တော့လည်းမပူပါဘူးလားပူရတာရဲ့အတွင်းမီးတွေပြန်ကြည့်
တဆဲ့တဘာတော်မီးတွေတဲ့ဘာဖြစ်နေကြလဲတတ္တဝါတွေနောင်နေကြအပြင်းမီးထက်အတွင်းမီးကပိုဆိုးတယ်ဘာဖြစ်လို့လဲလို့မေးရင်အပြင်းမီးအုံနောက်သေးကြောပေါက်ပြီးတော့ပြက်ပြီးသေးရင်တဘွားပဲသေးပါအတွင်းတဲကရှိနေတဲ့မီးတွေမငြိမ်ဘူးဆိုရင်ဘဝတိုင်းဘဝတိုင်းဘာဖြစ်တော့ပူလောင်ပြီးတော့တည်ကြရမှာသတ္တဝါတွေဒါကြောင့်ဒီကနေ့လူတွေဟာဘာဖြစ်နေကြလဲလို့မေးပူလောင်နေကြတာလူတွေမှပူနေရတာမဟုတ်ဘူးတဲ့၃၀တဘုံသားတွေဘာဖြစ်နေကြလဲပူလူဟာကိုယ်ပူနဲ့ကိုယ်ပဲလူတိုင်းမှာဘာလဲတော့ကိုယ်ပူနဲ့ကိုယ်ရှိတယ်အပူမရှိတဲ့ပုဂ္ဂိုလ်အတွင်းပူမရှိတဲ့ပုဂ္ဂိုလ်ဆိုတာဘာအထုတ်ထားမှာလဲဝိပဿနာတရားအထုတ်ထားမှာဘာအထုတ်ထားမှာလဲဝိပဿနာတရားအထုတ်ရမှာวิปัสสนาလို့အထုတ်တဲ့ပုဂ္ဂိုလ်တွေကြတော့အပူတက်တာလေဗောအေးအဲ့ဒီလိုမှဝိပัสสนาလို့မလုပ်ဘူးဆိုရင်လူတိုင်းလူတိုင်းမှာပါရှိနေတယ်လဲမေးရင်အပူတွေရှိနေတယ်ဘာပူတွေလဲလို့မေးရင်လောဘနဲ့ပတ်သက်တဲ့အပူတွေဒီနေရာမှာမိစတဲ့ပြည်မှာราคะလို့သုံးတယ်ราคะခိလို့ခေါ်တယ်ราคะဟာမိပဲကျွတ်ပူနေတာလားလောင်နေကြတာဘာနဲ့ပူနေကြလဲဘာနဲ့လောင်နေကြလဲလို့မေးရင်လိုချင်တက်မှတ်ဆွဲလန်းတဲ့စိတ်တွေနဲ့ပူလောင်နေကြတယ်ဗရင်းနဲ့ပူရတယ်လိုချင်တက်မှတ်ဆွဲလန်းတဲ့စိတ်တွေအဲ့ဒီပုဂ္ဂိုလ်ဘာဖြစ်နေလဲလို့မိလောင်နေတာဒီနေ့ခေတ်စကားနဲ့ပြောရင်တော့အချစ်မိတွေပေါ့ဗျာလောင်နေကြတာဒီလူကိုလုံမထားဘူးဆိုရင်လောင်နေမှာပဲနောက်တကံဘာမိလဲလို့မေးရင်ဒေါသမိတွေတခုံးခုံးနဲ့စိတ်တို့စိတ်ဆိုအမျက်တွဲရံညှိုးဖွဲ့တဲ့လူတော်ကောင်းတွေမိတွေတတ္တဝါတွေတုံးတဲ့သဘောငါးတွေဒီမိတွေလောင်းရတာလောဘမိတွေပဲမှလောင်းတယ်လေခန္ဓာကိုယ်ထဲမှာတစ်ခုပေါင်းလောင်းနေကြတယ်ဒေါသမိတွေပဲမှလောင်းတယ်ခန္ဓာထဲမှာလောင်းနေကြတယ်ဘယ်ပေါ်မိလောင်းတယ်လဲလို့မေးဒွါရ6ပေါ်ပေါ်မိလောင်းနေတာလိုချင်တဲ့မိတွေမျက်လုံးပေါင်းမှာလောင်နေတယ်နားပေါင်းမှာလောင်နေတယ်နှာခေါင်းပေါင်းမှာလောင်နေတယ်ပါးစပ်ပေါင်းမှာလောင်နေတယ်ကိုယ်ပေါင်းမှာလောင်နေတယ်စိတ်ပေါင်းမှာလောင်နေတယ်ဒေါသမိတွေလည်းဒီတိုင်းပဲခင်ဗျားတို့စစ်တို့စိတ်တို့ဓာတ်တွေစိတ်ဆိုးဓာတ်တွေအမျက်ထွက်ဓာတ်တွေရံ့ညှိုးခွဲဓာတ်တွေအမိုးမိတွေပဲမှာလောင်နေပါသလဲလို့မေးရင်ဟောဒီခန္ဓာကြီးမှာလောင်နေကြတယ်တန်တရားလို့အပူတွေကြီးပဲဒီမိတွေလောင်နေတဲ့ကာလပတ်လို့အရာကုန်းတဲ့နေလဲပူမှာပဲပန်ကအောက်နေလဲပူးနေမှာပဲတိတ်ဆိတ်တဲ့နေရာရောက်လဲပူးနေမှာပဲဘာဖြစ်လို့ဘာလဲလို့မင်းလောဘဆိုတဲ့တရားတွေကဟောဒီခန္ဓာကိုယ်ကြီးကိုဘာလို့လဲလောင်မြိုက်နေတယ်ဒေါသမိတွေလောင်နေတယ်ကျေနပ်တဲ့မိတွေမကျေနပ်တဲ့မိတွေစိတ်ဆိုးစိတ်တို့စိတ်ပုတ်အဲ့ဒီမိတွေလိုချင်တဲ့မိတွေဆွဲလန်းတဲ့မိတွေတခုခုနဲ့လောင်းနေတာအခုလည်းမထွက်ဘူးမိတော့လည်းမမြင်ရဘူးဘာဖြစ်နေလဲလောင်းနေတယ်ဘယ်လိုပုဂ္ဂိုလ်တွေအဘူတွေသူတော်ကောင်းတွေကဲမှသလဲလို့မေးရတရားရှိတဲ့ပုဂ္ဂိုလ်တရားကိန်းတဲ့ပုဂ္ဂိုလ်တရားကိုသူတော်ကောင်းတွေလက်စုပ်လက်ကင်ထားတဲ့ပုဂ္ဂိုလ်တွေကအပူတော်ထဲမှာပါတဲ့တော့အေးချမ်းနေကြတာ
တော့ဘာကြီးတော့အပူတော်ကြီးရာဂတိ31ပါးတော်ပြီးတဲ့ဟောဒီခန္ဓာကိုယ်ကြီးထဲမှာခင်ဗျားတို့จิตတို့ဘာသာမှာလောင်နေကြတယ်တတဝါတွေဘာလောင်နေကြလဲမိတွေလောင်နေတာလောဘမိတွေလူကျင်တဲ့မိတွေဆွဲလန်းတဲ့မိတွေမိတွေလောင်းနေတာလက်ကြီးငြင်းငြင်းလေးကိုနေလို့မရအောင်သိချာပြန်စင်းစားကြည့်လင်းသေးလို့မရသေးလို့သားသေးလို့သမီးသေးလို့အဖေသေးလို့အမေသေးလို့ညီကောင်မောင်နှမတွေတိမ်မာသွားလို့ပစ္စည်းဥစ္စာတွေဆုံးရှုံးသွားလို့ဖူရီလောကကြီးတမ်းပါစားစရာမပြည့်စုံလို့ဝတ်စရာမပြည့်စုံလို့နေစရာမရှိလို့သုံးစရာမရှိလို့အလုံးမရှိလို့ဘာလို့လောကကြီးကြီး30ဘုံသားတွေ30ဘုံသားတွေ30ဘုံမိလောင်ပြင်းကြီးပူနေကြတယ်လောင်နေကြတယ်မြိုက်နေကြတယ်အဲ့ဒီ30ဘုံရာခဆိုတဲ့မိတွေကဟောဒီခန္ဓာကိုယ်ကြီးထဲမှာတမွေးမွေးနဲ့လောင်နေတယ်ဒါကြောင့်လူတွေကအပူများတယ်ရေမချိုးပဲထားကြည့်ပါလားရေမတောက်ပဲထားကြည့်ပါလားအပူများလုံးလုံးအပြင်ပူတွေရောအတွင်းပူတွေရောအပူများရဲ့ဘာဖြစ်တော့ဝတ်ချုပ်တယ်အပူများတာအပူများတာဘာပူတွေလဲအပြင်နေပူတာတွေရဲ့မိပူတာတွေရဲ့အတွင်းထဲမှာပူနေတဲ့ကိလေသာအပူတွေရဲ့ညိုရင်တရနေ့လောက်ရေမချိုးနဲ့ခေါင်းရည်ပြီးတော့ဘောကလောင်းကြည့်ပါလားအခိုးတွေထွက်နေတာဘာများနေတော့တော့ပူတွေများတယ်တော့သာတသမိယတသာတသမိယတပူနေတဲ့ပုဂ္ဂိုလ်တွေရှိတယ်လင်းရွဲ့မရအတွက်ပူနေကြတဲ့ပုဂ္ဂိုလ်တွေရှိတယ်ဇနီးမရအတွက်ပူနေကြတဲ့ပုဂ္ဂိုလ်ရှိတယ်တူတူမတွေအတွက်ပူနေကြတယ်ရှိတယ်အတော်တွေဥရိတွေတဲ့ပူနေကြတာတွေရှိတယ်လောကကြီးထဲမှာလူတွေကဘာလဲတော့မတူတာအပူတွေကတော့အတူတူပဲလူတိုင်းမှာပါရှိတယ်အပူရှိတယ်အဲ့ဒီအပူတွေကိုနှိမ့်နိုင်တာကတရားဓိဥတော်ကြီးဗာတိဥတော်ကြီးတော့တရားဓိဥတော်ကြီးတွေတောက်မှာဘာဖြစ်လို့လဲလို့ဘေးခန္ဓာကိုယ်ထဲမှာလောဘမိတွေဒေါသမိတွေမောဟမိတွေတရှိရှိတခုခုနဲ့ဒါကြောင့်ဒီတရားတွေရှိနေရင်ရှင်လေးပူနေရတယ်ဒီတရားတွေရှိနေရင်စားလို့လည်းမကောင်းဘူးနေလို့လည်းမကောင်းဘူးအိပ်လို့လည်းမကောင်းပါအဲ့ဒီဒီပူတွေရှိနေရင်လေနေလို့ထိုင်လို့လည်းမကောင်းဘူးသွားလို့လာလို့လည်းမကောင်းဘူးစားလို့တောက်လို့လည်းမကောင်းဘူးအဲ့ဒီမိတွေမရှိရင်ဘာတွေတော့ဘလို့အဲ့ရအဲ့ရဘာနဲ့စားအစားဘသူနဲ့ပဲနေရနေရဘာဖြစ်တော့အေးချမ်းတယ်ဒါဆိုတတ္တဝါတွေဘာဖြစ်လို့ပူလောင်နေရတာလဲဒီတရားတွေရှိလို့ပူနေတာဒီတရားမရှိအေးချမ်းပြီဒီနေ့တခါကြီးဒီတစ်ပိုင်းဒီမှာအဲ့ဒီအပူတွေကိုဒီဘဝမှာသူတော်ကောင်းလေးဒီသာသနာနဲ့တွေ့တော့မှအဲ့ဒီအပူတွေကိုရောက်အောင်ရေးဒီဟူသောဓမ္မပြမငြိမ့်ဘူးဆိုရင်ဘဝတိုင်းဘဝတိုင်းဘာဖြစ်ရမလဲလောင်တော့မှာတဘဝတည်းလောင်တာလားမဟုတ်ဘူးတသန်တရားလုံးလောင်နေတာဘယ်တော့လောဘအလိုပြေကြမှာလဲဘယ်တော့သူတော်ကောင်းတွေဒေါသသူတော်ကောင်းတွေဒေါသအလိုလိုက်နေကြမှာလဲပြန်စစ်စားကြည့်ကိုကိုကိုတွေးကြည့်လောကကြီးကိုဘကိုခန္ဓာလေးပြန်ကြည့်ဘယ်တော့ခင်ဗျားတို့ကျတို့ဘဝလေးအေးချမ်းရမလဲဒါမရှိမှအေးမှာဒါရီရှိနေသမျှကာလပတ်လုံးကျန်တာတွေကအကြောင်းပြချက်တွေပါကျန်တာတွေကပြောအကြောင်းပြချက်တွေ
Dilobari do dari mubari jambulu durakani barero sinye siddhi sinye nijara. Pa sinye muri ro. Si sinye muri. Pasamaji no sawo ni mabizo lo pune yare aburi garo durakani dhabwa dhava vere. Pisimaji lo sinye ye panabwa vero. Dhabwa vere. Kamiyaka jero didiyama machi yano. Tadan daya lo. Senye vi, senye duen nabi ya. Taso ye bhoarai ma dura kaunye bhaqse ne vaadero, mire lao ne re. Ne se yasa le vaadero, mire lao ne re. Palo le le, pa mire le, loba mire, dhoda mire, moa mire. Lojene mire, swelane mire. Tama mamo nire mire, maso nane tanyo zenji nire mire, aswaji nire mire, achi jire mire, tanyo zenji ra mire be. Palao ti swe da le lo me, swe zi ame si e, e inga kwe mwe ta kwe swe ra be. Jong we ta e jong le swe la ne ja ra be. Tata mi si lo dudu ma di mwe ta e dudu ma di swe ni ra. Abhiyan vahita adhura kaunde, abhiyan pisiri male swela nira, sweza yamashi, ku thamesu enji sopata swela. Eta mama swaya yin kuku kubhiyan swela nira. Chisan bhiri bhiri, loba bhiri, dhota bhiri, tota kha kha nira. Tashu kuku kumachina ushe nira. Kuku wako kumachina ushe nira, bhamiri ro, dhota bhiri. Jijinari maji yalu, duragani na dhanjinari na matang yalu. Sajinari ma sa yalu, yajinari ma jyo yalu, gujinari ma wu yalu. Pati ni yale. Rumiri. Sik yalu laita le bale rumiri. Loka yu khenu piyanji. Kwaku piyantuji. Moha zore miri piyanji. Moha zore diyari piyanji piyanto lewe. Moha. Ayaro chitu bhyan viro kwako bhyan dweji. Ayaya nale hu mashira le mire. Kupshe chenare jive. Kupyo chenare jive. Kulo chenare jive. Kara mire. Dauda da bhavnare dura ghani mi lao ni lu e ni ra la pu ni ja ra la pu ni ra e rao mi ni ja ra. Tegera nao khayaru li piya piya la ni pu re so yi ngai jini tukwa lao ku haa pu nung no. Abhiyem pu ye je gu dari ya re. Pare ro? Abhiyem pu ye je dari ya re. Jidhan thukte dhuri gare, nuyadhi yao ye ye yong kong ne, pari lo yong kong no, buri lo, ayu tongta jala. Dabhe me lo jene ma lao nere, jene ma bu lao nere, kile ta mire jalo. Teya ye taufu me ne jale. Pa ye taufu me lo. Teya ye taufu me ne la. Ara jau punya tri me la, ye taufu me ne. Lojin dhamma swela ne siddhi duraga ne kutha dhamma yaula viso lojiye sun lo nae ang chusa va. Sun lo nae ang ma sun lo nae ne sika ni sun lo nae ang chusa laita eda mi gu ye ne nye na. Lo cha laito. So thang ye pure. Lo thang ma. E ma. Mata no dakai di dewa di sana. Loba mire dura kani, loba mire kutan dama lau ne bisoloji yang balu amalero daya ji ne balero daya ji tau lay ba. Loba aburi tada alu baji tau ame daya ji tau ba. Rasu ye. Asalan ciri sedih balu biar malu semua rame. Palu amare no? So arom eh, dah so in solo nai deh segu palu amaro, mui bo.
ပါပဲကြည်ကြည်ပေါ်မှာသူတော်ကောင်းနေဘလို့ပဲဖြစ်ဖြစ်နှုတ်ဦးနှစ်ယောက်တည်းပဲနေနေဘသူနဲ့ပဲနေနေနေတဲ့ပုဂ္ဂိုလ်ရဲ့သန္တာမှာသူလဲပါတဲ့တော့ခန္ဓာနဲ့ငါလဲခန္ဓာနဲ့ခန္ဓာရှိတဲ့ပုဂ္ဂိုလ်တနည်းဆွံ့ရမှာပဲလို့သိထားရင်ဘာလို့တော့မဆွဲတော့ဘူးဆွဲပါမလားမဆွဲတော့ဘူးဘာဖြစ်လို့မဆွဲတော့ဆွံ့နိုင်လို့ဆွံ့နိုင်တဲ့စိတ်ကရည်ကြည်တယ်နော် တွေ့နေရင်တော့ဘသူတွေ့တွေ့ရင်ပူအောင်မှာဖတ်တွေ့ထားသမျှတော့ပူအောင်မှာစုတ်ထားသမျှတော့ပူလောင်နေရမှာလွတ်ချလိုက်ရင်တော့ပြီးသွားမှာဘဝမှာဘာကိုဘာမှမဆွဲလန်းတာကောင်းဆုံးပဲနောက်ဆုံးစားဝယ်တောက်ခွေရတာဒီဆွဲတဲ့လေးဒီဆိုင်မှာဒီအစားစားမှာဒါဒီလိုလုပ်ပြီးမှအော်သူဖြစ်တယ်ဆွဲနေတာလွတ်ချလိုက်ရင်ဘာဖြစ်သွားတော့ ဘုရားနဲ့စားစားစတ်တက်သွားတာဆွလို့နိုင်တယ်စိတ်ဆိုတာအဲ့ရေလောင်းလိုက်တာတရားရင်လေးနဲ့စိတ်တို့စေစိုးပြတ်တော့ရန်ယူဝဲတဲ့စိတ်တွေတဲ့အာယုံသူတော်ကောင်းတွေမတဲ့လို့အာယုံနဲ့မတဲ့လို့ဘာတဲ့တော့ဒေါသဖြစ်နေတာတတ္တဝါတွေကြီးကိုယ်အလိုမကြောက်ကိုယ်အလိုသူတော်ကောင်းတွေဖြည့်ပေးမဲ့သူဘယ်သူရှိတယ်လဲကိုယ့်ဘောမှာတည်တည်တိကောင်းမဲ့သူဘယ်သူရှိတယ်လဲကိုယ့်ဘောစဉ်းစားပါ ခင်ဗျားတို့ကျတို့ဘဝကိုယ့်ဘောတည်တည်တိကောင်းတဲ့သူဘယ်သူရှိတော့ဘယ်ရှိမှာလို့ကိုတို့ကတော့ကိုယ့်ဘက်ကိုမပါလားကိုယ့်ဘောကောင်းတဲ့သူတွေကဘယ်သူတို့ကိုယ့်ဘောကောင်းတဲ့သူလက်ရှာမနေနဲ့ကိုယ်ကပဲဘာလို့လိုက်တော့တန်းနိုင်ဆုံးပဲကောင်းပြီလိုက်ဘယ်သူဘာသူမှမပါတဲ့တော့ဖတ်တယ်မထားပါသူရှိမှကိုနေရမှာမဟုတ်ဘူး သူရှိရှိမရှိရှိကိုနေတက်အောင်ကြိုးစားပါကိုယ်စိတ်ကလေးဘာလို့ပြရမှာတော့ပြန်ပြန်ကြည့်ပြီဒါဆိုရင်စိတ်တို့စိတ်ဆိုးအမျက်တွေရန်ညှိုးပွဲတဲ့စိတ်တွေဖြစ်လာလို့ရှိရင်ခွင့်လွတ်နိုင်တဲ့ရည်လေးတောက်လိုက်ပါဘာရည်လေးတောက်ပါခွင့်လွတ်နိုင်တဲ့ရည်လေးတောက်အစားအတွက်နဲ့ဒေါသမဖြစ်မိစေနဲ့စကားအတွက်နဲ့လေ ဒေါသတွေလက်ခံစားမနေစကလုံးတွေနောက်ကိုလည်းလက်ခံစားပြီးဒေါသဖြစ်မနေနဲ့အတွေ့အထိတွေနဲ့ပတ်သက်ပြီးတော့လည်းဗါတဲ့တော့ကိုယ်လိုမကြတော့ဒေါသတွေဖြစ်မနေနဲ့ကိုယ်စိတ်တိုင်းကြမဖြစ်လို့ဒေါသတွေဖြစ်မနေတော့နဲ့အရာရာဟာကိုယ်သဘောကြီးမဟုတ်ဘူးအရာရာဟာဘာလဲတော့သူ့သဘောတိုင်းပဲသူဖြစ်နေတာကိုယ်စိတ်ကလက်ခံဖို့အရေးကြီးတယ်ဒါကြောင့်ဘောလို့ဒေါသဆိုတဲ့စိတ်တို့စိတ်တို့မြတ်တ
ye tau ya ma le lo mi ye khwen lo nai ne ye ko tau ba ba ye tau ba khwen lo nai ne ye tau ba be dhamma ye metta ye bo ya ba ye ba le metta ye tau ba me na de kha moha aya ya sin chin dun de ya kin me ni na de na le mu ma shi da na le mu ma pi da niya dai ma twak kat ni da aya ya dai ma ba phit ni de na le mu ma shi de lu ni ne na le mu ma shi de sait kha jao sia ya kaung so me ba de no na le mu ba de no na le mu so da nge da ji da ne ma sai hu lu ri go ba de da lo a yong ni bo ma na le tat phu lu da နာမလဲဘူးဆိုရင်ဘာဖြစ်တတ်တော့အမှမမြင်တော့ဘူးအမှမြင်ပါဦးမလားမမြင်တော့အမှမြင်ရင်အမှန်သိနိုင်မှာမလားမသိဘူးအမှမသိလို့ရှိရင်အမှန်နေပြောနိုင်မှာမလားမပြောနိုင်တော့ဘူးအမှန်နေလုံနိုင်မှာမလားမလုံနိုင်တော့ဘူးဒါဆိုရင်သူတော်ကောင်းနေနားလဲနိုင်မှုသူတော်ကောင်းနေမောဟဆိုတဲ့မိတော့ဒီကိုယ်တဏ္ဍမှာလောင်ပြီဆိုလို့ရှိရင်နားလဲမှုရေတောက်လိုက်ပါပါရတော့လဲရပါတော့အားရတော့ပါဗျာမှန်တရားကိုသိတဲ့ဉာဏ်မှန်တရားကိုဆင်ခြင်နိုင်တဲ့ဉာဏ်ရည်လေးတော့ဒါဆိုရင်ခမရတို့จิตတို့ရဲ့တန်တာမှာဘာတွေလောင်းနေလဲမီးတွေတဟုံးဟုံးနဲ့လောင်းပူနေကြတယ်ဒီဘူးဘာနဲ့ကျင်းရမှာလဲရည်နဲ့ကျင်းရမှာတရားရည်နဲ့အပြင်ပူတော့ဘာတဲ့တော့ရည်ကိုသတိရတယ်ရည်တော့ဖို့မမေ့ကြဘူးအတွင်းပူကြတော့ရေတောက်ဖို့မေ့နေတာဘာတောက်ဖို့မေ့နေလဲ
ဒီတော်ဘုံမိနေကြတဲ့အတွက်ကြောင့်မလို့ တတ္တဝါတွေ တဲ့ ခင်ဗျားတို့ကြည့်တို့ အဲ့ဒီရေတွေ ဘုရားတေဟောတော်ဘုရားပြည့်ပြည့်ပြဇာဘုရားရှင်ကိုရောမြတ်ကြီးခေါ်ကြတော်မူရတဲ့တရားရေတွေကိုဘာလို့ကြားမှာလဲတောက်ဖို့မမေ့ကြနဲ့တဲ့ဘာတောက်ဖို့မမေ့နဲ့တော့ဘုရားတေဟောတော်ဘုရားပြည့်ပြည့်ပြဇာဘုရားရှင်ကိုရောမြတ်ကြီးခေါ်ကြတော်မူရတဲ့တရားရေတွေကိုဘာလို့ကြားမှာလဲတောက်ဖို့မမေ့နဲ့တော့ဘုရားတေဟောတော်ဘုရားပြည့်ပြည့်ပြဇာဘုရားရှင်ကိုရောမြတ်ကြီးခေါ်ကြတော်မူရတဲ့တရားရေတွေကို
ဒီနေ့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 ဒ
Idam bimbonya. Idam bimbonya. Nibbanatta. Nibbanatta. Usaya. Padu. Ikamudi. Ikamudi. Nibbani. Nibbani. Atawapa. Atawapa. Sibazita. Asimbeya. Ikamudi. Ikamudi. Dozetabo. Jinlayu nija gongdo, dadawa, ananda doa, amya amya, biwi ngapagongi, amya ya ya yui, gozei nebya, jemma, chanda, wanda jati, Yeah.